ยวติงกุไม่อยากก้องนี่หลู2รอบสิเนี่ยฉันก็ติงกุไม่ใช่หรอกลาใจในหลูนี่มาอกงอกางนี่อยู่เว้ยสออกางนี่เนี่ยมาด่าอยุ่ยขันอะไรหลูนี่สอเนี่ยอกางตะกะอกางซงหลูเราเปล่าเลยอ่ะเนาะดีตะบัดคว้าขวาจีนมัดไดดีทะชิงวินเนอร์Mala Tanya di yatane Oto kaya maro ကျွန်တော်တို့ကတော့ချမ်းရင်းဝတ်ထုတ်ပြပါတယ်။ဖန်မျိုးကနေလာလို့ရှိပဲဖြစ်ပါ။ကျွန်တော်ကဒီလိုပဲဆိုင်မှာပဲတချင်းဆိုပါတယ်။ခုအတွင်းရနဲ့ဆိုတဲ့အတန်မျိုးကဒါလေးကမှတ်သားထားပါ။အဲ့ဆိုတဲ့အတန်နဲ့အမှတ်ပြရပါတယ်။ကောင်းတယ်။ဝေဆုံးမှတ်တိုင်းများရှိတော်အသေးခွေသမားမင်းမုံနေညာတွေမှာယူသွနေပြီမေးရလမ်းပြပေးခဲ့အောင်မသိကြတဲ့ခရီးမနေကျနာပေါ်ချီရဲ့တန်တရားနဲ့ကိုဝေးပြီးမင်းရှိကမနေကျနာပေါ်ချီရဲ့ရှင်းပြရမယ်လို့ပြောရမလားဖြောပြရမယ်လို့ပြောမလားမသိဘူးဘာဖြစ်လဲဆိုတော့လီယိုကလည်းအမ်ဘလက်အစုံရဲ့ performer တယောက်ပဲလို့ကြားပါတယ်၃ယောက်လုံးကလည်းတငယ်ချင်းဆိုတော့တိလည်းတိနေတယောက်ကြောင့်တယောက်တိနေတဲ့ခါကျတော့လေပြိုင်ရပျော်တယ်ချင်းမယူသွန်နေပြီမေရတန်းပြပေးခဲ့အိုးအတီးကြရပြီအိုးအဲချမ်းမရဲ့ပြည့်စုံတဲ့ဘူကေပါဝါထုတ်တာလည်းစနစ်ကြတယ်အဲ့ဒါကြောင့်ပြောရတယ်အများကြီးပြီကျွန်တော်ကတခုချင်းကိုပြောလို့မဟုတ်ဘူးပြီကျွန်တော်စာရွက်ကလည်းအလိုလိုပြီးကြည့်နေတယ်မေရှိကဘာမှနေချင်တာပေါ်ချည်ရဲ့အချင်းလေးမေရှိကဘာမှနေချင်တာပေါ်Yeah, 단단히 야기 옅다지 미시가 밤만 잊은